မန္တလေးမြို့အောင်မြေတာဆန်မြို့နယ်အကွက်216 22လမ်း62လမ်းနဲ့ကန်နာလမ်းချမှာရှိတဲ့တင်ကစားချောင်းအတွင်းစီပင်တရားကအမှိုက်ဆယ်ယူနေစဉ်ဩဂုတ်လ4ရက်နေ့မနက်9နာရီခွဲကတနက်တလက်ကိုတွေ့ရှိခဲ့ရလို့သိရပါဗျ။အဲ့ဒီတနက်ကိုစီပင်ကအမှိုက်ဆယ်ရင်တွေ့ရှိခဲ့တာဖြစ်ပြီးတွေ့ရှိရတဲ့တနက်ကတော့တလက်သေးတာဖြစ်တယ်လို့အောင်မြေတာဆန်မြို့မှရဲစခန်းမှူးဒူရဲမှူးခမောင်သိန်းကပြောပါဗျ။တွေ့ရှိရတဲ့တနက်ရဲ့နံပါတ်တွေဟာပြတ်နေပြီဖြစ်ပြီးကောင်းမကောင်းကိုတော့သက်ဆိုင်ရာလက်နက်ခဲယမ်းတက်ကစစ်ဆေးမှသာသိရှိနိုင်မယ်လို့သိရပါဗျ။ဖြစ်စဉ်မှာဩဂုတ်လ4ရက်နေ့မနက်9နာရီခွဲကမန္တလေးမြို့အောင်မြေတာဆန်မြို့နယ်အကွက်216 22လမ်း62လမ်းနဲ့ကန်နာလမ်းကြားမှာရှိတဲ့တင်ကစားချောင်းအတွင်အမိုက်ဆယ်ယူနေစဉ်စီပင်တရားရေးကော်မတီတန်ရှင်းရေးဌာနယာယီတန်ရှင်းရေးလုပ်သားတဦးကအမိုက်တွေကိုတရားရဲ့အနောက်ဘက်မှာဆယ်ယူနေစဉ်ပြည်နယ်အဖြူရောင်ကိုတွေ့ရှိတဲ့အတွက်ဖွင့်ကြည့်ခဲ့ရာတနက်တလက်ကိုတွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်သက်ဆိုင်ရာကိုအကြောင်းကြားပြီးစစ်ဆေးခဲ့ရမှာတော့တနက်အမျိုးအစားမှာ M60 အမျိုးအစားဖြစ်တယ်လို့သိရပါတယ်။